မင်္ဂလာပါ collective reading လေးဖတ်ပြီးမလို့ပါပုံမှန်အတိုင်းပဲဆောင်းရံရှောင်းရံနဲ့ guidance message ဆိုပြီးတော့ runic oracle လေးကိုသုံးထားပါတယ်ဒီတစ်ပတ်မှာတော့ guidance message အတွက်ကို additional က angels and ancestor oracle တက်လေးတွေကတကတ်ကိုယူထားတယ်ပေါ့နော် collective message မို့လို့လူတိုင်းနဲ့တိုက်ဆိုင်ခြင်းမှာတိုက်ဆိုင်ပါလိမ့်မယ်ကိုနဲ့တိုက်ဆိုင်တာ energy guide တာကိုပဲယူပါလို့မှာချင်ပါတယ်အခု reading လေးကအောက်တိုဘာ23ရက်နေ့ကနေ19ရက်နေ့အထိအကျုံးဝင်ပါတယ်ဒါကဆောင်းရံရှောင်းရံနဲ့ guidance message ပေါ့နော်အဲ့တော့ဆောင်းရံအတွက်ကိုရင်ပြောပြရမယ်ဆိုလို့ရှိရင် Ewas Wrong လေးရတယ် Ewas Wrong လေးရဲ့အဓိပ္ပာယ်ကတော့သူ့မှာ transformation ပေါ့နော်အပြောင်းလဲတွေခံနိုင်ရရှိဖို့တွေတတိရှိဖို့တွေကြမ်းကြမ်းခံမှုတွေနောက်စိတ်ရှိဖို့တွေစတာတွေကိုကိုစားပြုပါတယ်အဲ့တော့ဒီတစ်ပတ်မှာအပြောင်းလဲတွေပြောင်းလဲမှုတွေပေါ့နော်ရောက်လာဖို့ရှိနိုင်တယ်တကယ်ကို old self ပေါ့နော်တကယ်ကိုအဟောင်းတစ်ခုကနေအဟောင်းတစ်ခုဒါမှမဟုတ် ending ပေါ့တစ်ခုခုပြီးဆုံးသွားတယ်အဟောင်းတစ်ခုကနေအသစ် transformation တကယ်ကိုအပြောင်းလဲအကြီးတစ်ခုခုဆိုတာကိုတွေ့ရတယ်အဲ့တော့ဒီလိုမျိုးဟာတွေရောက်လာလို့ရှိရင်ကိုယ့်ဘက်ကနေပြီးတော့ new beginning တွေပေါ့နော် transformation တွေဖြစ်တဲ့အတွက်အနည်းနဲ့အများစိန်ခေါ်မှုလေးတွေရှိနိုင်တယ်အဲ့လိုစိန်ခေါ်မှုတွေပေါ်မှာလဲကိုယ့်ဘက်ကအရာရာကိုရောက်လာတဲ့စိန်ခေါ်မှုတွေကိုကြမ်းကြမ်းခံပြီးတော့ရင်ဆိုင်ဖို့ကြော်ဖြတ်ဖို့တွေလိုအပ်တယ်။နောက်စိတ်ကလေးရှိဖို့လိုအပ်တယ်ပေါ့နော်။တစ်ခါတလေမှာ new beginning ဆိုတော့အသစ်တွေ transformation လုပ်တဲ့အချိန်မှာဘယ်အရာမှတော့အရင်တော့ကိုလုံနေကြဖြစ်နေကြပုံစံအတိုင်းမဟုတ်နိုင်ဘူးလေ။အဲ့လိုမဟုတ်နိုင်တဲ့အရာတွေပေါ်မှာအသစ်တွေအတွက်ထပ်ပြီးတော့ကိုယ်စိတ်ကစိတ်ကလေးနည်းနည်းရှိဖို့နောက်ဒီလိုအသစ်တွေ challenges တွေစိန်ခေါ်မှုတွေရောက်လာတဲ့အခါမှာကိုယ့်ဘက်ကဒီဟာတွေကိုကြမ်းကြမ်းခံပြီးတော့ရင်ဆိုင်တဲ့အခါမှာ strategy လေးတော့ရှိဖို့လိုတယ်ပေါ့နော်ဘယ်လိုလုပ်မယ်ဘယ်လိုကိုင်မယ်ဆိုတဲ့ view ဟာလေးတွေလုပ်တတ်ဖို့လည်းလိုအပ်တယ်ဆိုတာကိုဒီဆောင်ရံကက်လေးကနေပြီးတော့ရတယ်နောက်ဒီမှာဆိုလို့ရှိရင်ပေါ့နော်ပုံမှာတွေ့ရတာဆိုရင်ဒီကောင်မလေးကလုံးဝ hair style ကိုလုံးဝပြောင်းချလိုက်တာစပင်ကိုလုံးဝတူတူလေးနှက်ချလိုက်တဲ့အရာအောင်ဆိုရင်ဒီလိုပန်းရအောင်လုံးဝပြောင်းချလိုက်တယ်ပေါ့နော်လုံးဝပုံစံအစ်စ်ကိုပြောင်းလိုက်တဲ့ဥစ္စာမလို့ maybe သူ့အတွက်လည်းဒီဟာကအစ်စ်အဆန်ဖြစ်နေမယ်သူ့ရဲ့ပတ်ဝန်းကျင်ကလူတွေကလည်းဒီအရာပေါ်မှာအစ်စ်အဆန်ဖြစ်နေပြီးတော့ဒီအရာကိုပြောတဲ့ feedback လေးတွေအပေါ်မှာလည်းသူ့ဘက်ကခံနိုင်ရရှိရမယ်လို့ဆိုတဲ့ message မျိုးကိုရတယ်အဲ့တော့ဒီတစ်ပတ်မှာအပြောင်းလဲပေါ့နော်ကိုရိုင်းကလှုပ်လိုက်တဲ့အပြောင်းလဲဖြစ်စီပတ်ဝန်းကျင်ကကြောင့်ဒီအချိန်တစ်ခုကြောင့်ဖြစ်တင်ဖြစ်ထိုက်လို့ပေါ့နော်ဖြစ်လာတဲ့အပြောင်းလဲတစ်ခုမဟုတ်တစ်ခုကကြုံလာရတဲ့အခါမှာကိုယ့်ဘက်ကဒီကြုံလာရတဲ့အပြောင်းလဲတွေနောက်စိန်ခေါ်မှုတွေအရာအလုံးအပေါ်မှာစိတ်ရှိဖို့ခန္ဓာရှိဖို့အရာရာကိုရင်ဆိုင်ပြီးတော့ရေးရေးကြော်ဖြတ်နိုင်မဲ့တတိတွေပြူပါတွေလိုအပ်တယ်နောက်ပြီးတော့ကိုလည်းself discipline ပေါ့နော်ကိုပါကိုစီကံလေးရှိနဲ့အရာရာကိုရင်ဆိုင်နိုင်ရမယ်ဆိုတာကိုဒီဆောင်ရံကက်လေးကနေပြီးတော့ရပါတယ်ရှောင်းရံအတွက်ကြတော့ dark gas ကိုရတယ်ပေါ့နော်တကယ်တော့ dark gas ကအမှန်ဆိုရင် positive room မှာ positive အနေနဲ့ပေါ့နော်မြင်လို့ရတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီသူ့မှာလည်းဒါ transformation ပဲအမှန်ဆိုရင်ဒါလည်း transformation ကတ်လို့ပြောလို့ရတယ် dark gas ရဲ့ transformation ကကြတော့တကယ်ကိုအမှောင်တစ်ခုပေါ့နော်အဲ့ဒီအလင်းကိုရတဲ့ဟာမျိုးကိုပြောရမှာပေါ့နော်ဒီမှာဆိုရင် daylightတော့တကယ်ကိုနေရဲ့အလင်းမနဲ့အာယုံတက်ပေါ့နော်အဲ့တော့ဒီ transformation တွေမှာဒီဟာလေးရဲ့ dark gas လေးရဲ့ transformation အလုံးဝ changes ကြီး transformation အကြီးကိုပြောတာပါဒီလိုညဘက်ပေါ့နော်ကိုယ့်ရဲ့ဒီညအမှောင်မှောင်နေတဲ့အချိန်ကနေပြီးတော့နေရဲ့အလင်းအာယုံတက်ချိန်မှာအလင်းမြင်ရတဲ့ဒီဟာ clarity ပေါ့နော်ရှင်းလင်းမြင်သာမှုတွေလုံးဝတောက်ပမှုတွေဆိုတဲ့ဟာမျိုးကိုဒီကက်လေးကနေတွေ့ရတယ်ဒါပေမဲ့ဒီဟာကရှောင်းရံပေါ့နော်ရှောင်းရံမှာရတဲ့အတွက်မို့လို့အခုလိုမျိုးနှစ်ခုကိုတွဲပြီးပြောရမယ်ဆိုလို့ရှိရင်ဆောင်းရံနဲ့ရှောင်းရံမှာဆိုရင် transformation တွေကလာမှာပဲလीကိုပါတကယ်ကို transformation အကြီးကြီးလာနေရအပြောင်းလဲတွေအကြီးကြီးရှိနေတဲ့အပေါ်မှာမူတည်ပြီးတော့ခုနကလိုမျိုးကိုယ့်ရဲ့ identity ကိုယ့်ရဲ့ဒီ appearance ကြီးတောင်ချိန်သွားတဲ့ပုံမှာကိုယ့်ဘက်ကလက်ခံနိုင်ရမယ်တချို့အရာတွေသူများပြောနေတဲ့အရာတွေတစ်ဖက်ကပြောနေတဲ့အရာပေါ့နော်တချို့လူတွေပြောတဲ့အရာကိုလက်ခံနိုင်စွမ်းရှိရမယ်ကြံ့ခံရမယ်ဆိုတာကိုဒါကားစီရဲ့ဒီရှောင်းရံအနေနဲ့ရတယ်ပေါ့နော်တချို့အရာတွေကို
အရင် rush မလုံးနဲ့ပေါ့နော်အလင်းစလိုလုံးလိုက်တာတွေမလုံးပါနဲ့နောက်အလင်းအမြန်ဆုံးဖြတ်ချက်ချလိုက်တာမျိုးစိတ်လိုက်မှန်ပါလုံးလိုက်တဲ့ဟာမျိုးတွေကိုမလုံးဖွာနဲ့ဆိုတာကိုဒီဒါကားစီရဲ့ဒီရှောင်ရံအနေနဲ့ရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်ဒီလိုမျိုးညအမောင်ကနေပြီးတော့အလင်းတစ်ခုကိုရတာလေအဲ့တော့ကိုရီးယားညဘက်ဆိုရင်ဒီဟာတွေက process ကြီးကအချိန်နဲ့ဖြစ်နေတာညဘက်ကိုနေလေကိုမှပြောင်းပိုင်ခွင့်မရှိဘူးနေရဲ့အလင်းရအောင်မနှက်အာယုံတက်လာခြင်းကိုလည်းညဘက်မှာအေးအေးဆေးဆေးလေးကိုကထိုင်ဆောင်နေရတယ်ဘလို့နည်းနဲ့မှကိုလှုပ်ယူလို့မရတဲ့အရာတစ်ခုပေါ့နော်အဲ့တော့ကိုလှုပ်ယူလို့မရတဲ့အရာတစ်ခုပေါ်မှာအတင်းကြီးဒီအရာအယို force လုပ်ပြီးတော့မလုပ်ပါနဲ့ဆိုတာကိုတော့မှားခြင်းနဲ့ဒါရှောင်ရံအနေနဲ့ရတာပေါ့နော်အပြောင်းလဲကိုလက်ခံမှာလုပ်ပါ challenges တွေကိုလည်းရဲရဲရင်ဆိုင်မှာလှုပ်ရှားရရှိရာတွေကိုလုပ်ပါစီကံရှိပါစိတ်ရှိပါခန္ဓာရည်စွမ်းရည်နေတဲ့အရာအလုံးရဲရဲရင်ဆိုင်ပါဒါပေမဲ့ဒီရင်ဆိုင်မှုတွေရဲ့နောက်မှာတော့ကို control လုပ်လို့မရတဲ့အရာကိုတကယ်ကိုဖန်တီးယူလို့မရတဲ့အရာပေါ့နော်တချို့လူတွေရဲ့အမြင်တွေအပြောတွေပေါ်မှာလည်းလိုက်ခံစားမနေနဲ့လို့ပြောခြင်းတယ်ပေါ့နော်ဒါရှောင်ရံအနေနဲ့ရတာပါအဲ့တော့ဒါလေးက guidance message ပေါ့နော် guidance message အတွက်ရတာကတော့ Urus Ronly နဲ့ဒီ drum ကကြတော့ dream and journey ဆိုတာလေးကိုရတယ်အဲ့တော့ guidance message အနေနဲ့ပြီးရင်လည်းဒီ၃ခုလုံးတကယ်ကိုချိတ်ဆက်လို့ရတယ်ပေါ့နော်ကို့မှာတကယ်ကိုစိတ်ခွန်အား physically ရော mentally ရောတကယ်ကိုစိတ်ရောလူရောလုံးဝ power strength ခွန်အားတွေအပြည့်ကို့မှာတကယ်ရှိနေပြီသားကို့မှာရှိနေတဲ့အရာကိုဒါကိုကလက်ခံပေးပါ accept လုပ်ပေးပါ embrace လုပ်ပေးပေါ့နော်ဒီအရာကိုကိုယ့်ဘက်ကလက်ခံပေးပါနောက်ပြီးတော့အခုလိုအပြောင်းလဲတွေကတကယ်တမ်းကျတော့ကိုကမရင်ဆိုင်နိုင်တာမဟုတ်မလုံနိုင်တာမဟုတ်ဘူးဆိုတာကိုလည်းဦးစွန်နေရနေပြီးတော့ရတယ်ပေါ့နော်အဲ့တော့ရင်ဆိုင်မှာလှုပ်ရှားရှိရအောင်တော့လှုပ်ပါအရင်ဒါ force မလုံနဲ့ကိုမှလုံနိုင်ရေးစိတ်ခွန်အောင်လူခွန်အောင်အများကြီးကိုမှရှိနေတယ်ကိုဟာတကယ်ကိုတော်ရတတ်တယ်ကို confident လေးရှိပေါ့နော် self confident လေးတွေယုံကြည်မှုတွေနောက်ကိုလုံနေတဲ့အရာပေါ်မှာလည်းကို trust the process ပေါ့နော်ကိုလုံနေတဲ့အရာကိုရဲ့ဒီဖန်တီးထားတဲ့အရာပေါ်မှာယုံကြည်လေးနဲ့ရဲရဲဝံ့လေးနဲ့ယုံကြည်ချက်အပြည့်နဲ့လုပ်ဖို့တော့လိုအပ်တယ်ဆိုတာကို Urus Ronly ကနေပြီးတော့ရတယ်ပေါ့နော်ကိုမှရှိနေတဲ့ strength တွေ vitality တကယ်ကိုခွန်အားစိတ်ခွန်အားလူခွန်အားတွေအတွက်ပေါ်မှာတန်တရားမဝင်ပါနဲ့လို့မှာခြင်းနဲ့အဲ့တော့လှုပ်ရှားရှိရအောင်လုပ်ပါမလိုအပ်တဲ့အရာသူများပြောတာဖြစ်စီမဲ့လိုအပ်တဲ့တခြားသောပြင်ပဖြစ်လာတဲ့အရာတွေပေါ်မှာတော့သိခံနိုင်အောင်ကြိုးစားပါတချို့အရာတွေကိုစိတ်လိုက်မှန်ပါမလုပ်ပါနဲ့လို့မှာခြင်းနဲ့နောက်ဒီ dream and journey ဆိုတဲ့ drum oracle လေးကနေပြီးတော့ဆိုလို့ရှိရင်ပေးချင်တာလေ communication လေးတွေနည်းနည်းလေးလုပ်ပါဆိုတဲ့ဟာကိုရတယ်ပေါ့နော်ပြောစရာရှိရာလေးတွေကိုပြောပါပွင့်လင်းလင်းပြောဆိုဆက်ဆံဖို့တွေကိုပြောချင်တယ်ပေါ့နော်ဘာလို့ဆိုတော့ rhythm ဆိုတဲ့ဟာလေးကိုခေါင်းထဲမှာပေါ်လာလို့ပေါ့နော်အဲ့တော့ဒီလိုမျိုးတီးလုံးတန်လေးနဲ့ကိုယ့်ရဲ့ဒီဖြစ်တည်မှုဒီတစ်ပတ်လုံးမှာဖြစ်တည်မှုတွေမှာပြောစရာရှိတဲ့ဟာလေးကိုတော့ပြောပါဒါပေမဲ့စိတ်လိုက်မှန်ပါပြောတာတွေကိုတော့ရှောင်ပါစိတ်လိုက်မှန်ပါလုပ်တာတွေရှောင်ပါသူ့လို process လေးနဲ့ပေါ့နော်နေပြီးရင်ညပြီးရင်နေဆိုတဲ့ process လေးလက်ပတ်နေတဲ့အရာတွေကိုတော့လက်ခံနိုင်စွမ်းရှိအောင်လုပ်ပေးပါလို့တော့မှာခြင်းနေနောက် dream and journey ဆိုတဲ့အတွက်ပေါ့နော် dream ဆိုတဲ့ကကိုယ့်ရဲ့အိမ်မက်တွေ hope ပေါ့နော်တကယ်ကိုအိမ်မက်တွေအကောင့်ထဲပေါ်လာတော့မယ်ဆိုတာကိုလည်းဒီကတ်လေးကနေပြီးတော့ပေးခြင်းနဲ့ဒီ guidance message အနေနဲ့ရတယ်ပေါ့နော်ကိုအိမ်မက်တွေကိုမှန်းထားတဲ့အရာတွေကတကယ်တော့ဖြစ်လာတာပါဒီ transformation တွေကလည်းပါလာပြီးသားဆိုတော့အဲ့တော့ဒီ transformation ကကိုယ့်ရဲ့တကယ်အိမ်မက်ပန်းတိုင်တစ်ခုအနေနဲ့ transform လုပ်သွားတာဖြစ်တဲ့အတွက်ကိုရိုင်းကဒီ Urus Ronly လိုမျိုးရဲရဲဝံ့ရင်ဆိုင်ရင်းနဲ့ကြော်ဖြတ်ပေးပါလို့မှာခြင်းနဲ့နောက်ပြီးတော့ဒီတပတ်မှာပေါ့နော်ဖြစ်နိုင်လို့ရှိရင်ကိုယ့်ရဲ့ higher self မှာကိုယ့်ရဲ့အဆောင်ရှောက်တွေနဲ့ချိတ်ဆက်တာမျိုးပေါ့နော်ဆူတောင်းတာဘုရားရှိဗုဒ္ဓဘာသာဆိုဘုရားရှိခိုးပေးပေါ့နော်တခြားဘာသာတွေဆိုလဲကိုယ့်ရဲ့ဒီယုံကြည်ကိုးကွယ်ရာလေးတွေကိုဆူတောင်းတာဒီလုပ်ပေးပါလို့မှာခြင်းနဲ့ကိုယ့်ရဲ့ဒီ transformation process လေးဖြစ်နေတဲ့အရာလေးကိုအဆင်ပြေဖို့ချောမွေ့ဖို့ကိုယ့်အရာကို challenges တွေကိုရင်ဆိုင်နိုင်ဖို့တွေဆိုပြီးတော့ဆူတောင်းတာမျိုးတွေလုပ်ပေးပါချိတ်ဆက်ပြီးတော့ပေါ့နော်လုပ်နိုင်တယ်ဆိုတာကိုလည်းပြောခြင်းနဲ့နောက်
grounding လေးနည်းနည်းလေးလုပ်ပေးပေါ့နော်အေးချမ်းအောင်လို့စိတ်တည်ငြိမ်အောင်လုပ်တဲ့အရာလေးကိုလူနဲ့စိတ်နဲ့ကတ်သွားတဲ့ဟာမျိုးပေါ့နော်ဒီ Orosrolia ဆိုလို့ရှိရင်လေတကယ်ကို grounding လေးနဲ့အရာကိုတည်တည်ငြိမ်ငြိမ်အေးချမ်းချမ်းနဲ့ရင်ဆိုင်ဖို့ဆိုတာကိုလည်းမှာချင်တယ်နောက် journal ရေးတတ်တဲ့လူတွေရှိရင်တကယ်ကိုချရေးတာမျိုးလေးလုပ်ပေးပါလို့လည်းမှာချင်တယ်အဲ့တော့ဒါကဒီတစ်ပတ်အတွက်ရတဲ့ collective message လေးပါဆောင်ရန်ရှောင်းရန်နဲ့ guidance message လေးပေါ့နော်စအရာအဆင်ပြေပါစေ